မိတ်ဆွေများအားလုံးပဲမင်္ဂလာပါခင်ဗျာမိတ်ဆွေတို့ Facebook Internet သုံးစွဲတဲ့အခါမှာမလိုအပ်ဖက်နဲ့ data တွေအကုန်ကျမများအောင်ပြုလုပ်တဲ့အချက်လေးနှစ်ချက်ကိုဒီကနေ့မိတ်ဆွေတို့ကိုမျှဝေမှာဖြစ်ပါတယ်မိတ်ဆွေက Play Store အသုံးပြုတဲ့သူဆိုရင်ကျွန်တော်တို့ Play Store ထဲကိုဝင်ပြီးတော့ data အကုန်ကျသက်သာအောင်လုပ်ထားမယ်နည်းစနစ်တစ်ခုရှိပါတယ် Play Store ထဲကိုဝင်လိုက်ပါခင်ဗျာဟုတ်ကဲ့ Play Store ကိုဝင်ပြီးရင်ဒီ profile နေရာလေးကိုတစ်ချက်လောက်ဝင်လိုက်ပါခင်ဗျာပြီးရင်ကျွန်တော်တို့ setting ကိုဝင်ပေးရမှာဖြစ်ပါတယ် setting ထဲကိုဝင်လိုက်ပါဟုတ်ကဲ့ဒီလိုမျိုးမြင်ရမှာဖြစ်ပါတယ်ဒီနေရာမှာ network preference ဆိုတာရှိပါတယ်ခင်ဗျာအဲ့နေရာလေးကိုမိတ်ဆွေဝင်ကြည့်လိုက်ပါဒီနေရာမှာကျွန်တော်တို့က auto update apps ဆိုတာရှိပါတယ်ဒါတွေကိုကျွန်တော်တို့ကဒီနေရာလေးကိုဝင်ပြီးတော့ပြင်ဆင်ထားရမှာဖြစ်ပါတယ်ခင်ဗျာဒီအပေါ်မှာတော့ update all apps over Wi-Fi or mobile data ဆိုတာရှိပါတယ်အောက်မှာတော့ကျွန်တော်ဒီမှာရွေးချယ်ထားတာတော့ update web limited amount of mobile data ဆိုတာရှိပါတယ် data တွေအကုန်ကျသက်သာခြင်းနဲ့ဆိုရင်တော့ don't auto update app ဆိုတာလေးကိုကျွန်တော်တို့ပြောင်းပေးထားရမှာဖြစ်ပါတယ်ဟုတ်ကဲ့ဒါဆိုရင်တော့ကျွန်တော်တို့ဖုန်းပေအကုန်သက်သာသွားမှာဖြစ်ပါတယ်နောက်တစ်ခါဒီမှာ auto play video ဆိုတာရှိပါတယ်ခင်ဗျာဒါလေးကိုတစ်ချက်လောက်ဝင်လိုက်ပါဒီမှာသူ၃မျိုးပြထားတာရှိပါတယ် auto play video at any time ဆိုတာရှိပါတယ်အပေါ်မှာပြီးရင်ဒီမှာ auto play video over Wi-Fi only ဆိုတာရှိပါတယ်ကျွန်တော်တို့ကဖုန်းပေသက်သာခြင်းနဲ့ data စားသက်သာခြင်းနဲ့ဆိုရင်တော့ don't auto play video ဆိုတဲ့နေရာလေးကိုရွေးချယ်ပြီးတော့ OK ကိုနှိပ်ပေးလိုက်ပါဒါဆိုရင်တော့မိတ်ဆွေ Google Play Store သုံးစွဲတဲ့မိတ်ဆွေအနေနဲ့ data စားသက်သာသွားမှာဖြစ်ပါတယ်နောက်တစ်နည်းကတော့မိတ်ဆွေ Facebook သုံးနေဆိုရင်Facebook application တွေကိုဝင်လိုက်ပါခင်ဗျာ Facebook application တွေကိုရောက်ပြီဆိုလို့ရှိရင်ကျွန်တော်တို့ဒီ menu နေရာလေးကိုဝင်လိုက်ပါအပေါ်ဆွဲတင်ပါခင်ဗျာဟုတ်ကဲ့ဒီနေရာမှာ setting and privacy ဆိုတာရှိပါတယ်အဲ့ဒီနေရာလေးကိုဝင်လိုက်ပါပြီးရင် setting ကိုထပ်ဝင်ရမှာဖြစ်ပါတယ် setting တွေကိုထပ်ဝင်လိုက်ပါဒီနေရာမှာတော့ကျွန်တော်ရဲ့မူရင်း profile တစ်ခုရယ်ဒီမှာ page profile တစ်ခုရရှိပါတယ်အဲ့ထဲတွေကနေကျွန်တော်အပေါ်ရက်က page setting တွေကနေပြီးတော့မိတ်ဆွေတို့ဝင်ပြမှာဖြစ်ပါတယ်အခုကျွန်တော်ပြောမဲ့ဟာလေးကိုလိုက်လောက်ထားခြင်းအပြင်လည်းမိတ်ဆွေတို့ data အကုန်ကျသက်သာမှာဖြစ်ပါတယ်အပေါ်ဆွဲတင်လိုက်ပါခင်ဗျာဒီနေရာမှာ media and content ဆိုတာရှိပါတယ်အဲ့နေရာလေးကိုဝင်လိုက်ပါဒါဆိုရင်တော့ဒီပုံစံမျိုးတွေ့ရမှာဖြစ်ပါတယ် auto play ဆိုပြီးတော့ဒီမှာမိတ်ဆွေတွေ့ရမှာဖြစ်ပါတယ် on mobile data and Wi-Fi connection ဆိုတော့ဒီနေရာလေးကိုဝင်ကြည့်လိုက်ပါကျွန်တော်ကတော့ဒီအပေါ်ဆုံးကဟာရွေးထားပါတယ်ဒါဆိုရင်တော့ data စားမှာဖြစ်ပါတယ်ဒီနေရာမှာ never auto play video ဆိုတဲ့ဟာကိုရွေးထားမယ်ဆိုရင်တော့ကျွန်တော်တို့ data အကုန်ကျ data စားသက်သာမှာဖြစ်ပါတယ်ဟုတ်ကဲ့ဒါဆိုရင်တော့ video တွေဟာ auto play နေမှာမဟုတ်ပါဘူးခင်ဗျာ data အစားဟာလည်းပဲသက်သာသွားမှာဖြစ်ပါတယ်ဒီကနေ့အဖို့Google Play Store ကနေဝင်ပြီးတော့ data အစားသက်သာအောင်လုပ်တဲ့နည်းစနစ်ရယ် Facebook မှာ video တွေ auto play နေတာကိုပိတ်နည်းရယ်ဒီနှစ်ခုကိုမျှဝေလိုက်ရပါတယ်ဗီဒီယိုလေးကိုအဆုံးထိဝင်ရောက်ကြည့်ရှုတဲ့အတွက်ကြောင့်အထူးပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲရှင်လန်းချမ်းမြေ့ကြပါစေ